โอเคအားလုံးပဲမင်္ဂလာပါကျွန်တော်အခုဒီ SMULE ဆိုတော့ကျွန်တော်တချင်းဆိုတဲ့ညာပေါ့နော်ဗီဒီယိုမရတဲ့ဖုန်းတွေဗီဒီယိုရိုက်လို့မရတဲ့ဖုန်းတွေအတွက်ကျွန်တော်ဗီဒီယိုရိုက်လို့ရအောင်ဘယ်လိုလုပ်မလဲဆိုတာကျွန်တော်ပြမယ်ဥပမာကျွန်တော်ဒီသဘောနဲ့စမ်းပြပေးမယ်เนาะဥပမာဆိုရင်ဗီဒီယိုရိုက်လို့မရတဲ့ဖုန်းတွေကဘယ်လိုမျိုးလဲဆိုတော့ဒါနှိပ်လိုက်ရရင်သူကအမှန်ဆိုဒီညမှာဗီဒီယို record ပေါ်လာရမယ်အခုကမပေါ်ခဲ့ဘူးလေအဲ့လိုမျိုးပေါ့နော် audio တိတက်မယ်ဖန်လို့ရမယ်အဲ့လိုမျိုးပုံစံဖြစ်ညာပေါ့နော်ဒါမျိုးဆိုရင်ဒါ audio ပဲဖန်လို့ရမယ် MP3 ပဲရမယ်ပေါ့နော်ဗီဒီယိုကိုမျက်နှာကိုပြန်ရိုက်လို့မရအောင်အဲ့လိုမျိုးပေါ့နော်ဒါတွေကပဲဖုန်းထဲမှာဖြစ်လဲကျွန်တော်တော်တော်များများဖြစ်များပါတယ်ဒီကောင်ကဒီကောင်နဲ့သူတို့ support ပေးတဲ့ဖုန်းကအရန်နေပါတယ်နော်သူတို့ support ပေးတဲ့ဖုန်းတွေမှာရတယ်အခုဒါကျွန်တော်ဖုန်းတွေဒါ Samsung Galaxy J7 2015ပေါ့နော်2015 version ကတော့ Android 5.11 Lollipop version ပေါ့နော်ဒီကောင်လည်းမရအောင်တော်တော်များများလည်းမရကြတာကျွန်တော်တွေ့ဘူးပဲနော်အဲသူတို့ကဖုန်းဟာတကယ်နာမည်ကြီးဖုန်းတွေဥမာဈေးကြီးတဲ့ဖုန်းတွေမှာ support ပေးတာများပါတယ်နော်ဒီဈေးနဲ့နည်းတဲ့ဖုန်းတွေတော့မပေးတာတွေများတယ်အဲ့ဒါကြတော့ကျွန်တော်ကရအောင်လုပ်ကြတာပေါ့နော်ဘာနဲ့သုံးမလဲဆိုတော့အဲ SMULE video supporter ဆိုတဲ့ကောင်ကျွန်တော်ရေးပေးထားတာရှိပါတယ်ဒါပေမဲ့ဖုန်းမှာတော့ root access လိုပါမယ်နော်တကယ်လို့ root မရှိဘူးဆိုရင်တော့ကိုယ့်ဖုန်းမှာအဲ version model like Google ကနေပြီးတော့ root ဖောင်းနေကိုရှာလိုက်ပေါ့နော်အဲ root ဖောင်းလာတော့တချို့ဖုန်းတွေကတော့ computer မလိုဘဲနဲ့ဖောင်းလို့ရတယ်တချို့ကတော့ computer မလိုဘဲနဲ့တော့ဖောင်းလို့မရအောင်နော် computer လိုတာပေါ့အခုကကျွန်တော်အဓိကကတော့ဖုန်းမှာ root ဖောင်းထားဖို့ပဲလိုပါတယ် root ဖောင်းထိုင်တော့ရနိုင်ပါတယ်နော်အဲ့ဒီ software ကိုကျွန်တော်ဘယ်မှာ download ရလဲဆိုတော့ကျွန်တော် Play Store ကနေလည်းအလွယ်တကူ download ရပါတယ်ဒီကျွန်တော်ဒီ video နဲ့ description မှာလည်းကျွန်တော် link ချပေးထားပါမယ်နော်အဲ Play Store မှာဘယ်လိုရှာမလဲဆိုတော့ SMULE video supporter လို့ရိုက်ပြီးတော့ရှာနိုင်ပါတယ်ကျွန်တော်တင်ပေးထားပါတယ် PORTER နော် video supporter လို့ဖြစ်ရှာလို့ရပါတယ်နော်အဲဒီကောင်လေးပေါ့ဒုတိယလေးပေါ့နော် icon ကတော့သိမလန်းအောင်နော်ကျွန်တော်သူ့မူရင်းအန်ကွန်နဲ့အနေနဲ့တူရင်တော့ကျွန်တော်ပြန်ပြင်ထားလိုက်ရအောင်နော်အဲ့ဒါတမျိုးပုံစံပုံသုံးမျိုးပုံစံမျိုးသုံးနေရတယ်ဒီကောင်လေးကိုဖုန်းမှာ install လုပ်ပေးလိုက်ပေါ့နော်တကယ်လို့ Play Store အဆင်မပြေဘူးဆိုလို့ရှိရင်လည်းကျွန်တော်ပေးထားတဲ့ link အနေနဲ့ download ရပါတယ်ဟော file size ကလည်း 2MB ကျော်ပဲရှိပါတယ်နော်ဒီတိလေးပါပဲဒီကတော့ဖုန်းမှာ root access လိုပဲလို့ရှိတော့ရနိုင်ပါတယ်နော်ဖုန်းမရတဲ့ဖုန်းတွေအားလုံးတော့ရနိုင်ပါတယ်ဒါပေမဲ့မရတဲ့ဖုန်းတွေရှိခဲ့လို့ရှိရင်လည်းကျွန်တော်ပြန်ပြောရေးပေါ့နော်ဒီကောင်ဖုန်းဖွင့်ရှင်ဆိုတော့အမှအခုလိုမျိုး super user request တောင်းလာနိုင်မယ်နော် root access တောင်းတာပေါ့ကျွန်တော်က grant on all low နဲ့သူ့ကိုလက်ခံပေးလိုက်ပေါ့နော်ပြီးရင်ကျွန်တော်တို့ add တာက video ရအောင်လုပ်မှကျွန်တော်ဒီ video unlock video feature ဆိုတဲ့ account ကိုနှိပ်လိုက်ပေါ့နော်အဲပြီးရင် phone က remote ကြာလာမယ်ပြန်တက်လာရင်တော့ဟို SMU ကတော့ဖွင့်ကြည့်လိုက်ဒါဆိုရင်တော့ကျွန်တော်တို့ video ရိုက်လို့ရရင်ပေါ့နော်တကယ်လို့ကိုကငကိုတိုင်းပဲပြန်ထားခြင်းလေဆိုတော့ကျွန်တော်တို့ restore default ဆိုတာလေးထည့်ပေးထားတယ်ငကိုမူလတိုင်းပြန်ထားလို့ရရင်နော်အဲ့ဒါကျွန်တော်တို့က analog video ဆိုတာနှိပ်လိုက်ပါမယ်ပေါ့နော်ကဲ congratulations now should the buy and anyway ပေါ့နော်ဒါမျိုးအောင်မြင်ကြအောင် message ပေါ်လာတကယ်လို့ room ရှိဘူးဆိုတော့ဒီညမှာ room ရှိကြအောင် room ဖောက်ဖို့လိုအပ်ကြအောင် message တက်လာမယ်နော်ကျွန်တော် okay နှိပ်လိုက်ရတဲ့ phone က revoke ကြသွားမယ်နော် reset ရသွားရင်ပြန်တက်လာရင်တော့အဲကျွန်တော်သုံးလို့ရရင်ပေါ့နော်ခဏတော့ဆောင်းပြလိုက်အောင်ဒီကောင်တော့အဓိကတော့ room လောက်လာပါပဲ room ရှိတော့အဲခဏနေပါမယ်နော်တစ်ချက် one clip ပဲကိုယ်တိုင်လောက်လောက်လေးရရတယ်နော်ကိုယ်တိုင် root explorer နဲ့ဝင်ပြင်လေးရရမယ်အဆင်နည်းနည်းများတော့ကျွန်တော်ကဒီဒါနှိပ်လိုက်အောင်တခါလေးပြီးအောင်ကျွန်တော်လောက်ထားပြီးလိုက်တာနော်ဆန္ဒတော့ကျွန်တော်မရတာအခုဒါပတ်ဖွင့်ကြည့်လိုက်ရင်ရနေအောင်တွေ့ရလိမ့်မယ်ကဲလို့မကြိုက်ဘူးမူလတိုင်းပြန်ထားရှင်းဆိုတော့အဲဒီ solar restore to found ဆိုတာလေးကိုနှိပ်ပြီးတော့မူလတိုင်းပြန်ထားလို့ရတယ်နော်ကဲပြန်လိုက်ဆိုတော့ကျွန်တော် science ဝင်ကြည့်မယ်နော်နော်မိကြည့်အောင်နောက်ခုလိုမျိုးဒါဆိုရင်ဗီဒီယိုပေါ်လာပြီပေါ့နော်ဗီဒီယိုပေါ်လာပြီဒါဆိုကျွန်တော်ဖွင့်လို့ရပြီပြေးလို့ရမယ်အဲ့လိုမျိုးပေါ့နော်ကျွန်တော်ဗီဒီယိုပေါ်လာပြီဗီဒီယိုရိုက်လို့ရရပေါ့အဲမျိုးလေးလေကျွန်တော်ချင်းဆိုတဲ့ခါလေးကိုမျက်နှာကိုပြန်ပြီးတော့ဖန်လို့ရရပေါ့နော်ကျွန်တော်အဲတွဲနဲ့ဆိုမလားအများဆိုတောင်းနဲ့ဆိုမလားရရပေါ့နော်ဗီဒီယိုအကုန်လုံးရတော့တကယ်လို့ငကိုတိုင်းပြန်ထားမယ်ဆိုရင်တော့ငကိုတိုင်းပြန်ထားလို့ရပါတယ်ကိုဒီကောင်ရဲ့အလောလောပုံကဘယ်လိုလဲဆိုတော့သူကပြောရမယ်ဆိုရင်ကျွန်တော်ကသူ့နာမည်ကြီးဖုန်းနာမည်ကြီးရဲ့ဖုန်း model တခုနာမည်နဲ့ကျွန်တော်ကပြောင်းလိုက်တာပါเนาะအဲဒီဆိုတော့ J7 ညမှာ SMJ900F ညမှာကျွန်တော်ကဂျာနဲ့အစားထိုးလိုက်တဲ့ပုံစံပါပဲကဲလို့ကိုကကိုပြောင်းရှင်းနေဆိုရင်တော့ကျွန်တော် root explorer နဲ့လည်းဝင်ပြောင်းလို့ရတယ်เนาะ root explorer နဲ့ whole system ကျွန်တော်ရှင်းပြမယ်ကျွန်တော်ပြောင်းတဲ့နေရာလေးပေါ့เนาะ
assistant เนาะဝင်ဝင်ချင်းတော့ဒီပုံစံပေါ်မယ်ကျွန်တော် RW RO နေနဲ့ပြောင်းပြလိုက်မယ်ဒီမှာပြီးရင်ဒီထဲဝင်ပြီးပြောပုံစံလေးကိုဒီညမှာเนาะဒီညမှာကျွန်တော်က RO don't protest model ညမှာเนาะဒီအကြောင်းလေးပေါ့ဒီအကြောင်းလေးကိုကျွန်တော်ကအဲ့ဒါလေးကိုကျွန်တော်ကနာမည်ကြီးဖုန်းတစ်ခုနဲ့အမှ Galaxy S7 ဖြစ်ခုနောက်ပိုင်းတဲ့နောက်ဆိုရင်အပြုံဖြစ်တစ်ခုခုနဲ့ပြောင်းပြလိုက်ပေါ့ဒါဆိုရင်တော့တုံးလို့ရတော့ပေါ့เนาะဒါကတော့ကိုယ်တိုင်ပြောင်းဖို့ကတော့အဆင်နဲ့နည်းများပါလို့ဆိုတော့ကျွန်တော်ပေးတဲ့ဒီ software လေးကတော့အနေနဲ့နှိမ့်လိုက်ရတဲ့ဒီညာလေးကိုချက်ချင်းတော့ပြောင်းပေးရပါတော့။ဘာမှမများတော့လောက်ဆံမလို့ပေါ့။ကြေလို့မရခဲ့ဘူးအဆင်ပြေလို့ဆိုတော့ကိုယ်တိုင်ပြောင်းခြင်းနဲ့အနေနဲ့ပြောင်းပေးလို့ရပါတယ်။အဆင်မပြေတာရှိရင်တော့ကျွန်တော်ကိုပြောပြလာပေးပါ။ကျွန်တော်ရဲ့ Facebook account က content နိုင်ပါ။နော်။အဲကျွန်တော် Facebook account ကဒီကောင်လေးပါနော်။ကြေလို့ကျွန်တော် share မယ်ဆိုရင်တော့MGATGZNANG เนาะมาแทนနိုင်လို့ရပြီးတော့ရှာလို့ရပါတယ်เนาะဒါကျွန်တော်ပေါ့ဒါနေပြီးတော့ကျွန်တော်ဆက်သွယ်မှုရဒါမှမဟုတ်ကျွန်တော် email နဲ့ဆက်သွယ်ရှင်နေဆိုရင်တော့ကျွန်တော် email က KUNATGZNANG เนาะ gmail.com เนาะဒါနေပြီးတော့အစင်မပြေတဲ့အကြောင်းလေးတွေကိုပြောလာပြီးပါเนาะမရတဲ့ဖုန်းတွေကိုเนาะပြတော့တခြား Android တွေလိုရတဲ့ software တွေလည်းကျွန်တော်လုပ်ပေးထားအများကြီးရှိပါတယ်เนาะ Play Store နေပဲ download ရပါတယ်တခြားကိုလိုအပ်မဲ့ဟာကြီးเนาะရှိနိုင်ပါတယ်ဆိုတော့ဆိုရင်ဒါကျွန်တော် Play Store အကောင့်ကမြန်မာ Android app လိုပဲဖြစ်ရှာလို့ရတာမဟုတ်ဒီတဲ့တခုခုနော်เนาะအဲ SMR video support တာပြောင်းသွားလိုက်ကောင်တကယ်လို့ရှိရင်လည်းเนาะမြန်မာ same လိုပဲဖြစ်ချင်တယ်ပေါ့เนาะဒါအဲ့တော့ကျွန်တော်တို့ဖုန်းမြန်မာနိုင်ငံ SIM card အလုံးမဲ့ပို့တင်လို့ရတဲ့ software လေးပေါ့နော်။အော်ဒီတဲကနေပြီးတော့မိုးနေပြီးတော့ဒီထဲမှာကျွန်တော်တင်ထားတဲ့ software လေးအများကြီးရှိပါတယ်။ Facebook ကနေဖတ်ရှင်းနေဆိုတော့ကျွန်တော်ရဲ့ Facebook page မြန်မာ Android app နော်ဒါမှမဟုတ်website ကတော့ကျွန်တော်ထပ်နိုင်နေပါပဲ။ ATDZNNG ပေါ့နော်။ဒီမှာကျွန်တော်ထားသမျှအကုန်လုံးကိုဒီမှာတင်ပေးထားပါတယ်။ဒီမှာလာကြည့်လို့ရပါတယ်နော်။โอเคเจอกันใหม่